ပေါင်မျိုးနယ်မှာမနေ့ကညပိုင်းကဘူတီထန်စွာရွာသုံးပြီးလေပြင်းတိုက်ခတ်တာကြောင့်နေအဆောက်အဦ30ကန်ထိခိုက်ပျက်စီးသွားခဲ့တယ်လို့မွန်ပြည်နယ်မီတပ်တပ်ဖွဲ့ကသတင်းထုတ်ပြန်ပါတယ်။မနေ့ညပိုင်းစနေနိုင်ခွဲလောက်ကပေါင်မျိုးနယ်ကဒါရက်ကွက်မှာလေပြင်းတိုက်ခတ်တာကြောင့်နေအဆောက်အဦ30တလုံးပျက်စီးသွားခဲ့ပြီးလူထိခိုက်ဒဏ်ရာရမှရှိဘူးလို့မွန်ပြည်နယ်မီတပ်တပ်ဖွဲ့ကထုတ